အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဆိုတော့အပြောင်းရွှေ့ဈေးကွက်ကိုရောက်တဲ့အချိန်မှာကစားမတွေအသစ်တွေဘယ်သူတွေခေါ်မလဲဘယ်သူတွေခေါ်မလဲဆိုပြီးလုပ်နေကြတဲ့အချိန်မှာ Premier League ထိပ်သီးကလပ် Manchester United အသင်းကတော့စောင့်ရသည့်ဈေးကွက်မှာသူတို့အနေနဲ့ကစားမ2ယောက်ကိုချိတ်နေတယ်အဲ့ဒါက Real Madrid အသင်းရဲ့နောက်ခံလူ Sergio Ramos နဲ့ Borussia Dortmund ရဲ့တောင်ပံကစားမ Jadon Sancho ပါစောင့်ရသည့်ဈေးကွက်ဆိုပေမဲ့လည်းတကယ်တော့ဒီကစားမ2ယောက်ကနူရသည့်အပြောင်းရွှေ့ကြမှာပဲ Manchester United ခေါ်နိုင်ဖို့ရှိတယ်ဒါပေမဲ့ United ကအခုနောက်ဆုံးကြားသိထားတဲ့သတင်းတွေအရအဲ့ကစားမ2ယောက်ကိုစိတ်ဝင်စားနေတယ်အဲ့ကစားမ2ယောက်ဟာ Manchester United ရဲ့အဓိက target လို့ပြောထားတယ်34နှစ်ရွယ်ရှိတဲ့ Sergio Ramos ဟာ Real Madrid အသင်းကစာချုပ်သစ်ချုပ်ဆိုဖို့ကြိုးပမ်းခဲ့တယ်တနစ်စာချုပ်ပဲတိုးတယ်ဒါပေမဲ့လောက်ခလာစာကို10%နှုန်းချော့ချမယ်ဆိုတဲ့အထက်ကြောင့် Sergio Ramos ကညှင်းထားတယ်တစ်ဖက်မှာလည်း Jadon Sancho ကလည်းသူ့အနေနဲ့နွေရာသီမှာ Manchester United ကိုပြောင်းမယ်လို့သတင်းထွက်ခဲ့ပြီးမှခရဲ့ကြောင့်သူခြေစွမ်းကျသွားတယ်ဆိုတော့လည်းဝန်ခံထားတယ်ဒါပေမဲ့ Borussia Dortmund ကသူ့နေရာမှာအစားထိုးဖို့အတွက် PSV အသင်းရဲ့တောင်ပံကစားမ Marlan ကိုစောင့်ကြည့်နေပြီးတော့သူ့ကိုအစားထိုးဖို့အတွက်လည်းယာထားတယ်ဒါကိုကြည့်အပြင် Dortmund ကSancho ကို United ကိုရောင်းနိုင်ဖွယ်ရှိလို့ Manchester United အတွက်သူတို့ target 2ယောက်ကိုရနိုင်တယ်လက်လုံးမှာအခု Solskjaer ကအတူကိုတောင်းဆိုထားတာကသူ့အသင်းအနေနဲ့လိုအပ်တဲ့ကစားမတွေကိုတော့ဝယ်ပေးပါလို့တောင်းဆိုထားတယ်ဒါပေမဲ့ဒီထဲမှာ Phil Jones တို့ Jesse Lingard ကိုတော့ Solskjaer ကအသင်းမှာဆက်ထားခြင်းတယ်လို့ပြောထားပြီးတော့ Marcos Rojo နဲ့ Romero တို့2ယောက်ကတော့ United ကနေထွက်ခွာဖို့ရှိတယ်ဆိုတော့ဒီလိုအချိန်မှာ Chelsea အသင်းကစိတ်ဝင်စားခဲ့တဲ့ Jadon Sancho United လည်းကြိုးပမ်းခဲ့ဘူးတဲ့သူ့ကိုဒီတစ်ချိန်မှာ Borussia Dortmund ကရောင်းချတော့မှာလားဘာကြောင့်လဲဆိုတော့ပထမတစ်ခေါက်နူရတီတုန်းက United ကတန်း100ထိတိုးပေးပေမဲ့ Dortmund က108တန်းထိတောင်းဆိုထားတဲ့အတွက်ကြောင့်အဆင်မပြေပဲဖြစ်သွားတယ်လက်ရှိနေထားရ Manchester United အသင်းကခံစစ်ပိုင်းကိုလည်းလိုချင်တယ်ဘာကြောင့်လဲဆိုတော့ Real Madrid အသင်းက David Alaba ကိုရဖို့တေချာသွားပြီးမာကာသတင်းစာရဲ့အဆိုအရရောဇာမရဲ့အဖေဖြစ်သူကိုယ်တိုင်က Real နဲ့ဆက်သွယ်ခဲ့တယ်ဆိုတာတွေကိုသူပြောထားတယ်ဆိုတော့ Sergio Ramos အတွက်အဓိကပြဿနာက Alaba ရောက်လာပြီဆိုတော့သူအသင်းကထွက်ရတော့မယ်လက်ရှိနေထားရ Real က Sergio Ramos ကိုတနစ်သက်တမ်းတိုးဖို့ကြိုးစားနေစေဖြစ်တယ်ဒါပေမဲ့လစာမဖြစ်မနေ short ယူရမယ်ဆိုတဲ့အချက်ဘာကြောင့်လဲဆိုတော့စပိန်မှာလောက်ခလစာကန့်သက်တဲ့အတွက်ကြောင့် Real ကတသိန်းလုံးကိုလစာငွေ10%နှုန်း short ရမယ်အဲ့ဒါကိုကစားမတွေအားလုံးကသဘောမတူဘူးအဲ့ဒီနေရာမှာသဘောတူထားတာဆိုလို့တယောက်ပဲရှိတယ်အဲ့ဒါက Carlos Casemiro ပါကွင်းလင်ကစားမတယောက်ပဲ Ramos ကိုယ်တိုင်ကလည်းစာချုပ်တိချုပ်ဆိုခြင်းပေမဲ့သူကအနည်းဆုံး2နှစ်လိုချင်တယ်ဒီနေရာမှာ Real Madrid က Alaba ကိုယူရို17တန်းပေးပြီးတော့အပိုစုချင်းငွေတွေလက်ပတ်ထိုးကြီးတွေထပ်ပေးရင် Ramos အတွက်ထပ်သုံးဖို့မရှိတော့ဘူးဒါကြောင့် Sergio Ramos ကိုမင်းတက်တန်းတိုးလို့မတိုးရင်တက်တာလို့သူကလည်းပြောသွားနိုင်တယ်ဒါကြောင့် United ကအဲ့အခြေအနေကိုစောင့်ကြည့်နေတယ် Manchester United ဘက်ကလိုချင်တဲ့ကစားမတွေကတော့အများကြီးပဲနွေရာသီမှာဒေယောဥပမခါနိုတို့ဘာတို့ကစားမတွေကိုလည်းပြစ်မှတ်ထားနေတယ်တစ်ဖက်မှာလည်း United အနေနဲ့တခြားပြစ်မှတ်အနေနဲ့တိုက်စစ်မှုတွေကိုလည်းသူတို့စောင့်ကြည့်နေပေမဲ့အခုလောလောဆယ်မှာတော့အခုနှစ်ယောက်ကိုပဲဆိုတော့ Jadon Sancho ကရော Manchester United ကိုရောက်နိုင်ဖို့ရောအခွင့်အရေးရှိလား United ဘက်ကသူ့ကိုတကယ်လိုချင်ခဲ့တာပါ Borussia Dortmund ကအမတန်တောင်းတင်းခံထားတဲ့ပြောင်းရွှေ့ကြီးကြောင့်သူတို့အဆင်မပြေဘူးဒါပေမဲ့ United အနေနဲ့ Sancho ကိုသူတို့အနေနဲ့တေချာပေါက်ခေါ်ယူနိုင်ဖို့မျှော်လင့်နေစေရှိတယ်အဓိကပြဿနာက Dortmund သာပြောင်းရွှေ့ခြင်းကိုသာချပေးမယ်ဈေးကျသွားမယ်ဆိုရင်သူတို့ဝယ်ယူဖို့အသင့်လို့ဆိုထားတယ်အတူတူကလည်း Solskjaer ကိုခရီးပေးထားတာကလိုချင်တဲ့ကစားမတွေကိုဝယ်ယူနိုင်ဖို့သူတို့မှာ financial အတောင့်တင်းမှုအပြည့်ရှိတယ်လို့ပြောထားတယ်အဓိကဒီနေ့ရာသီမှာ Solskjaer အသင်းပြသနေတဲ့ခြေစွမ်းကို Solskjaer ကိုလည်းဘုံဖွဲ့ကသဘောကျတယ်အတူတူအပါဝင် Glazer မိသားစုကလည်းသဘောကျတော့ okay Solskjaer အတွက်ငါတို့ငွေထုတ်ပေးဖို့ရှိတယ်ဒါပေမဲ့ right player right price ဖြစ်ဖို့တော့လိုတယ်လို့သူတို့ပြောထားတယ်လက်ရှိနေထားရ Sergio Ramos ကိုခေါ်မယ်ဆိုရင်တော့အလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ရရင်သူတို့အနေနဲ့ဒေယောဥပမခါနိုတို့လိုကစားမမျိုးကိုတော့ကြီးပေးစရာမလိုတော့ဘူးဒီနေရာမှာသူ့အနေနဲ့ Jadon Sancho ကိုပဲအာရုံစိုက်ပြီးခေါ်သွားနိုင်တယ်ဘာကြောင့်လဲဆိုတော့ United ရဲ့ကစားမ Juan Mata ကလည်းအသင်းကထွက်ခွာဖို့ရှိတယ် Mata ကိုယ်တိုင်ကလည်းအသင်းမှာမတိကျတဲ့အခါမှာထွက်မယ် United ကလက်လုံးမှာ Marcos Rojo နဲ့ Sergio Romero တို့2ယောက်ကလည်းပြောင်းတော့မယ် Rojo ဆိုရင် Boca Juniors ပြောင်းမယ် Sergio Romero ကလည်း Boca Juniors နဲ့ပဲဆွေးနွေးနေတယ်အဲ့ကစားမ2ယောက်ကယာဒီကုံမစာချုပ်တက်တန်ကုန်ဆုံးမှာဒါပေမဲ့ United ကိုယ်တိုင်ကသူတို့2ယောက်ကိုစာချုပ်ဖျက်သိမ်းပြီးခွင့်ပြုသွားနိုင်တဲ့အတွက်ကြောင့်လက်ရှိနေထားရအပြောင်းလဲတွေအများကြီးရှိတယ် Jesse Lingard ကိုတော့ဘာကြောင့် Solskjaer ကအသင်းမှာဆက်ထားလဲတော့မသိဘူး Solskjaer က Lingard ကိုအသင်းမှာဆက်ထားဖို့သူကတောင်းဆိုလိုက်တဲ့အတွက်ကြောင့် Lingard ကတော့အသင်းကဆက်ရှိမယ်လက်ရှိနေထားရတော့ဒါ Manchester United အတွက်ဒီနေ့ရာသီမှာဖက် Guardiola ရဲ့ Manchester City Jurgen Klopp ရဲ့ Liverpool တို့နဲ့အပြိုင်အမတ်ပေးချန်ပီယံဆုအတွက်မျှော်လင့်ချက်ရှိနေတဲ့အချိန်မှာဘာတွေဘယ်လိုဖြစ်မလဲက
ခံမှန်းရခတ်တယ်လက်ရှိနေထားရတော့ဆိုရှာအတွက်ဘုတ်ဘက်ကငွေထုတ်ပေးမယ်ဆိုရှာကိုယ်တိုင်ကလည်းဆုံးဖြတ်ရမှာကစောင်းရသည်မှာတကယ်ဝင်ပါလားစောင်းရသည်မဟုတ်ဘဲနဲ့နွေရသည်မှာဝင်ပါလားအခုလောလောဆယ်သူတို့ကြည်ထားတဲ့ target တွေကတော့နွေရသည်အတွက်ကိုပဲအဓိကကြည်ထားတယ်ဒါပေမဲ့စောင်းရသည်မှာလည်းသူတို့အနေနဲ့ဖြစ်နိုင်ခြေရှိတဲ့ကစားမတွေကိုတော့သူတို့ဘက်ကယာထားတယ်လို့သတင်းတွေမှာဖော်ပြထားတယ်ဒါ Manchester United အသင်းအနေနဲ့လိုအပ်တဲ့နေရာတွေကအများတောင်မှန်တိုက်စစ်ပိုင်းကတော့တော်တော်လေးကိုလိုအပ်နေရှင်းဒါပေမဲ့အခုလောလောဆယ်မှာတော့ဒီယာလို့ကိုခေါ်ထားတော့အဲ့နေရာမှာအသုံးပြုကောင်းပြုနိုင်ပေမဲ့ Manchester United အတွက် social အတွက်အပြောင်းရွှေ့ဈေးကွက်မှာတော့ Sergio Ramos နဲ့ Jadon Sancho ကတော့ target ဖြစ်လာပါတယ်ပြည်သက်တွေကရောဒီနှစ်ယောက်ကရောတကယ်ရောက်နိုင်မှုအခွင့်အရေးရှိလား Real တာတကယ်လို့များ Alaba ကိုရခဲ့မယ်ဆိုရင်တော့ Sergio Ramos ကဖြစ်နိုင်ခြေရှိတယ်ဘာကြောင့်လဲဆိုတော့ Real Madrid အသင်းကိုယ်တိုင်ကကစားမတွေကိုအများကြီးထပ်သုံးဖို့အစီအစဉ်မရှိတဲ့အတွက်ကြောင့်ပါနွေရာသီပြောင်းရွှေ့မှာပဲကစားမတစ်တွေကိုခေါ်တင်လားဒါမှမဟုတ်စောင်းရာသီမှာခေါ်တင်လားအစောပိုင်းတုန်းကကျွန်တော်မှတ်ရဆန်ချိုရဲ့အကြောင်းပြောတော့က Borussia Dortmund ရဲ့တိုက်စစ်မှုဟာလန်ကိုသူတို့ target ထားတယ်ဆန်ချိုတဲ့စာရင်ဟာလန်ကိုပူကြိုက်တယ်လို့သတင်းတွေတက်ထားတယ် Chelsea ကလည်းဟာလန်ကို2022မှာဂျော်ဂျီစာချုပ်က85တန်းနဲ့ခေါ်နိုင်မှာဖြစ်လို့ပြောင်းရွှေ့စံချိန် record breaking နဲ့ထပ်ခေါ်အောင်မယ်လို့လုပ်ထားတဲ့အချိန်မှာ Manchester United ကလည်းခေါ်တင်တယ်ဆိုပြီးတော့ Gary Neville ကလည်းတိုက်တွန်းထားတယ်သူတို့ United ဘက်က Real ဒီမှာ Wan Bissaka ရဲ့အရန်အဖြစ်နိုင်မဲ့ကစားမတစ်ယောက်လိုတယ်ဒါသူတို့ဘက်က KD Trippier ကို target ထားတယ် Sergio Ramos ကနံပါတ်1 Dayot Upamecano အပြင်တစ်ဖက်က Konate ဆိုတဲ့ဒါ RB Leipzig ရဲ့နောက်ထပ်ဖြစ်သစ်နောက်ခံလို့ပေါ့ဒါ United ကြည့်နေတဲ့3ယောက် Van de Beek ကတော့သူ့ရဲ့အနာဂတ်အသင်းမှာဆက်ရှိခြင်းပဲသူကိုယ်တိုင်တိုက်ပွဲဝင်ခြင်းနဲ့ဆိုပြီးပြောထားတာရှိလို့ Edu Van der Sar ကလည်း Van de Beek အနေနဲ့မင်းရဲ့အခွင့်အရေးမကြခင်ရလာလိမ့်မယ်ခဏတိခံစားရမယ်မင်းဟာအချိန်တိုင်းရင်အရာရဖို့ရှိလာလိမ့်မယ်လို့ပြောထားတယ်ဆိုတော့ Pogba ကရော United မှာဆက်ရှိပါမလားကျွန်တော်အမြင်ပြောရင် Pogba ဟာလက်ရှိမှာ Manchester United မှာ Bruno Fernandes ကိုခြေချနေတဲ့အချိန်မှာ Pogba ဟာအကောင်းဆုံးပုံစံမှာရောက်နေတယ်ဆိုတော့ Pogba လိုကစားမမျိုးကိုစာချုပ်တစ်ချုပ်ဆိုသင့်တယ်သူက2022မှာစာချုပ်တက်တန်းကုန်မယ်ဆိုတော့သူ့လိုကစားမမျိုးကိုစာချုပ်တစ်ချုပ်ဆိုမယ်သူ့လိုကစားမမျိုးကိုတက်တန်းတိုးတယ်ဆို United တို့အရန်ကောင်းတယ်ဒါပေမဲ့ Pogba ရှိကနေ United ကလည်းဒီထက်ပိုကောင်းတဲ့ဒီ performance မျိုးရဖို့လိုတယ်လက်ရှိနေထားရ Manchester United တို့စောက်ရသည့်ဈေးကွက်ကတော့ social အနေထားရအငှားစာချုပ်နဲ့ထွက်ခွင့်ပြုတာကိုပဲအဓိကထားမယ်လိုအပ်မှဝယ်ဖို့စဉ်းစားထားပေမဲ့ Real ဒီကိုတော့သူတို့ကအဓိကပြစ်မှတ်ထားနေတာပါ Ramos လား Jadon Sancho လား Dayot Upamecano အပါဝင်တခြားကစားမတွေကိုသူတို့ခေါ်ကြတယ်ဒါပြည်သက်တွေကရောဘလို့မြင်ကြလဲ Manchester United အနေနဲ့ရောဘယ်ကစားမတွေကိုစောက်ရသည်မှာခေါ်ပြီးတော့အသင်းကို Champions ဆုရအောင် push လုပ်နိုင်ဖို့ကြိုးပမ်းသင့်တယ်လို့ထင်လားဒါကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်ဗျ